လုံးမဲမင်္ဂလာပါဒါကျွန်တော်ပြည်သူအမှန်ငါတို့တန်စီစဉ်ကနေပြန်လဲကြိုးစားပါတယ်ဒီနေ့မှလည်းအားတက်စရာပေါ့နော်အားတက်စရာတော့ပေါက်ကရုံးပေါက်ကရုံးပေါက်ကရုံးစီကိုငိုကြီးချက်မနဲ့အာဖုံးဆက်ပြီးတော့လန့်တိုင်နဲ့အဲဒါဟိုပါပျူရွာပျူရွာပေါ့နော်အဲဟာဘူးကဘလိုတော့ရှင်နေဆိုးလဲဘူးလဲဒါတော့လည်းတူက6လလောက်ရှိပြီငတ်ပြတ်နေပါနော်ဒီဒီလိုမျိုးငတ်ပြတ်နေတဲ့အတွက်ကိုတူကစပြီးတော့တို့ဒီတာဝန်တွေကိုတို့ယူတဲ့ချိန်တုန်းကတော့တူကတိုင်မယ်ခိုက်မယ်စုံမယ်ဖြုတ်မယ်ပေါ့နော်ဗီဒီယိုတက်ဖွဲ့တွေကိုအဲ့လိုလုံးမယ်ဆိုတဲ့ပုံစံမျိုးနဲ့လုံနေတဲ့အဖွဲ့တွေပေါ့နော်လက်နဲ့တက်ဆင်ပေးပါပေါ့နော်အခုကြအဲ့လိုမဟုတ်တော့ဘူးအစားစားပေးပါငတ်နေကြပါပြီ6လလောက်ရှိပါပြီဆိုတဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုမျိုးကိုသလှမ်းတိုင်တာလှမ်းတိုင်တော့ဒီပေါက်ကရုံးကလည်းဘာမှမကူညီပေးနိုင်ဘူးဒီကောင်လေကြီးလေကြီးတွေရှောက်ပြောတာရှေ့မှာအများကြီးရှိလေဘုံကဟုတ်ပါပြီးတဲ့တည်းကဘာမှအဲ့လောက်အင်အားမရှိဘူးတော့တဲ့အဲဒါဝါရဖြတ်နေတာတက်တက်ပဲဟုတ်အဲပြီးရင်အဲ့ရွာတွေအကုန်လုံးဟုတ်စစ်တပ်ကအဖွဲ့တွေအဲပြည်သူစစ်အဖွဲ့တွေကပဲစိုးမိုးထားတာလို့ပါအဲ့လိုမျိုးပုံစံမျိုးနဲ့သူဝါရတွေပဲဖြန့်ခဲ့ရတာဗောနော်လိန်လေပြီးတော့သူဗီဒီယိုဖိုင်နဲ့တက်လာအမြဲတမ်းမှာပရိပရာစကားတွေပဲပြောခဲ့တာအခုကျတော့တကယ်တကယ်လက်တွေ့မြင်ရင်မှာတကယ်ခက်ခဲလို့သူ့စီရောကုညီတောင်းတဲ့သူတွေကအများကြီးဖြစ်နေအများကြီးဖြစ်နေရဆိုပေမဲ့သူတို့ဘာမှမကူညီပေးနိုင်ဘူးအဲနောက်ဆုံးသူဟိုနေ့ကဆိုပြောတာရှိရပါဘုံကရဲရင်နဲ့တွားချရတယ်ဗောနော်စကန်းကုန်းကြီးဘောကနေပြန်တယ်တဲ့ဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေစကန်းဘောကနေပြန်တယ်ဗောနော်ဒါတော့မဟုတ်ကောက်ကပြောတာပါအဲအဲ့လိုပြန်ပြန်ပြီးတော့ဟိုဘက်ရောက်တဲ့ချိန်မှာဒါဝိုင်းပစ်လို့ဗောနော်အဲ့မှာမချခဲ့ရပဲနဲ့ပြန်လာပြီးတော့ဒါသူတခြားနေရာမှာပဲဒါချခဲ့တယ်ဗောနော်အဲအဲ့ငတ်နေတဲ့အဖွဲ့တွေကဒီရိတ်ခါနဲ့ပတ်သက်လို့မရသွားဘူးဗောအဲမရသွားဘူးအခုလည်းအဲ့လိုပုံစံမျိုးပဲပေါ့နော်အဲသူဘာတွေအားပေးလဲဆိုတော့ငါလည်းပြောတာပဲပေါ့နော်ငါလည်းမတက်နိုင်ဘူးတိုင်းမှုတွေလည်းကုန်ပြီပေါ့နော်အဲအပြင်ရဲတွေဆိုလည်းဒါအကြီးဆုံးအဆင့်နေရာစပြောပြီးသွားပြီကုန်ပြီပေါ့နော်အဲနောက်ဆုံးသူကစိတ်တက်မကြပါနဲ့ပေါ့နော်သူပြောရည်စိတ်တက်မကြပါနဲ့တဲ့ထွက်ပြေးရင်လည်းသေဦးမှာတဲ့သူကထွက်ပြေးရင်လည်းဆိုတာ PDF ကပြင်းပါအဲအဲ့လိုဝိုင်းဘက်ပိတ်ထားတာပေါ့နော်အရွာတွေအဲ့လိုမျိုးပိတ်ထားတာဖြစ်တဲ့အတွက်ထွက်ပြေးရဲဆိုလည်းသေဦးမှာပဲဒါတော့မှထွက်ပြေးတဲ့အဖွဲ့လည်းရှိလာပြီတဲ့ပြင်းတော်တော်ဆိုးဆိုးကပါလဲဆိုတော့သူကအခုလောက်ခက်ကြီးမှာငတ်ပြီးသေးတာငတ်ပြီးသေးရလုံးဝဘာမှစားကြမရှိလို့အဲ့ရွာထဲမှာပိတ်ခံနေရတဲ့ချိန်မှာသူများအောင်တိုက်မယ်ဆိုပြီးကြွကြော်နေတဲ့ကောင်တွေကတိုက်တောင်မတိုက်ရဘဲနဲ့ပေါ့နော်ဒီဘက်ကလည်းသွားတော့မတိုက်ရဘဲနဲ့အဲ့လိုမျိုးငတ်ပြီးသေးတဲ့အဆင့်တွေဖြစ်လာတာပေါ့နော်ကျောင်းတက်ဖွဲ့တွေနဲ့ရွေးချယ်မှုဒါသူတို့ဟိုရွေးချယ်မှုတွေမတူတဲ့ခါပေါ့နော်အခုဆိုပြောင်းပြန်နေဖြစ်နေပြီပေါ့နော်ကျောင်းတက်ဖွဲ့တွေကပြည်သူရဲ့ဒါထောက်ပံ့မှုတွေကူညီမှုတွေနဲ့ဒါအ ਨੇ ဆုံးတော့ကျောင်းတက်ဖွဲ့တွေကဟိုဘယ်လိုပြောမလဲပြည်သူမြစ်တာရရတယ်ဘုံကအခုသူတို့ကာကွယ်ပါမယ်ဆိုတဲ့သူတွေကပေါ့နော်ဒါပြည်သူစစ်တွေဆိုရင်သူတို့ဒီအဘတွေရပါတော့ဘာမှမလုပ်ပြီးတဲ့အတွက်ငတ်ပြီးတော့တေးရတဲ့အဆင့်မျိုးတွေထိရောက်နေတော့အဲ့ပေါက်ကရုံးကိုလည်းနည်းနည်းတော့ဘူးနည်းတော့ဆော်ပြီးသားပေါက်ကရုံးကိုနည်းနည်းပြောချင်တာကညီလေးကဘယ်လိုလဲဆိုတော့သူကဟိုတို့ဇကပုံလေးတစ်ခုရှိတာပေါ့ဟုတ်အဲခွေးလုံမြင်းဝင်လုံဝင်းတို့ရိုက်ခံရဆိုသူကအိမ်ထဲကိုတခိုးဝင်တာပေါ့နော်တခိုးဝင်တဲ့အချိန်မှာသူကခွေးလည်းမွေးထားတယ်မြင်းလည်းမွေးထားတယ်ဟုတ်ခွေးရမဟောင်းမောင်တဲ့ခါကျတော့မြင်းကဒီသူမြင်းဟိုဟာရှိတာကိုဘယ်လိုမြင်းတင်းကုန်းပေါ့အဲမြင်းတင်းကုန်းမှာဒီလိုအောက်မှာဒီလိုဟိုဟာတစ်တာပြားတွေပါတွေခင်းထားတာပေါ့ခင်းထားတော့ခွေးရမဟောင်းတော့သူကမြင်းကဘယ်လိုလုပ်ရလဲဆိုခွာနဲ့ဂိုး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 နဲ့လောက်ရတာတခင်းနေနိုးအောင်လို့တခိုးဝင်နေယူတော့ဆိုတော့တခင်းကနိုးလာတဲ့အချိန်မှာမြင်းဟိုတခိုးကိုမတွေ့ဘူးမြင်းကိုစူလို့ဆိုပြီးကမှတရားဝင်းတော့နဲ့ရိုက်တာတရားမနဲ့ခွေးရဟောင်းအောင်မှာသူကမြင်းကနေဝင်ပြီးတော့မှာခွေးလှုပ်လှုပ်ခွေးလှုပ်မြင်းဝင်လို့ဝင်းတော့ရိုက်ခံအဲ့တော့သူကဒီဖုန်းကြီးနဲ့ဘီးနဲ့မဆက်တယ်လို့ဒီဖုန်းကြီးနဲ့ဒီဟိုနဲ့ကဘလို့မှဟိုမတက်ဆိုင်တဲ့အလုပ်ကို तू မကျွမ်းကျင်တဲ့အလုပ်ကို तू ဝင်လှုပ်တာဝင်လှုပ်နေတာဟုတ်ဝင်လှုပ်နေတာ तू ကျွမ်းကျင်ပါတယ်ဆိုတဲ့ကောင်ကတော့ तू လိုက်လွင့်ပြီးတော့မှာ तू ဗီဒီယိုဖိုင်နေနဲ့ तू တကွာပြောနာပဲလေအာတိုင်မူကြီးမတီးဘူးလားဟိုဟာစကားမပြီးကလားပြီးကလားနဲ့ဒီအမှာခွင်ခွင်လိုက်ကျွန်းစုံမင်းထွင်းတော့အဲထွင်းထွင်းလိုက်ခွင်လိုက်နဲ့ तू ကလွင်လိုက်နဲ့ပြောနေတာဆိုတော့ तू အဲ့လိုပြောနေတဲ့ဟာဒီလေ तू တိုင်မူတွေလေလာပါခတိုင်မူတို့ဒီဟွာတို့ဘာတို့တွေလေမတီးဘူးအေးမတီးမတီးတဲ့ဘွဲလေမတီးကြဘူးပေါ့နော်ဟာခင်ဗျားတို့မတီးဘူးလားဆိုတော့ तू ပြောနေပြီပေါ့နော်ဒါပေမဲ့ तू နဲ့ကဒီလုံနေလုံးဝမဆက်ဘူးဒါပေမဲ့မဆက်ဘူးဆိုလို့ဒီနွေဦးတွန်လိုင်းရေးမှာတန်ငါတွေမပါဘူးလားဆိုတော့ပါတယ်ပါတဲ့တန်ငါတွေက तू နိုင်ရနိုင်ရအလုပ်ကိုပဲ तू နဲ့အဆက်တော့အလုပ်ကိုပဲလုပ်တာဟုတ်တယ်ဓမ္မနဲ့အာရမကိုခွဲခြားဖို့အတွက်တရားဓမ္မနဲ့နီးပြတရားဟောတယ်နီးလန်းပြတယ်ဒါလက်နဲ့ကင်ပြီးတော့မအရင်ဟိုကောင်ကိုတက်ပါဒီကောင်ကိုတက်ပါဆိုတဲ့ကိစ္စတွေကဒီဖုန်းကြီးနဲ့ဘီးနဲ့ဘလို့မှမအဆက်ဘူးဒါဒီဟာက तू อ่ะအဲ့ဒါအဲ့ကလေးကလွဲနေအဲ့တော့စပြီးတော့မှသာသနာပေါင်ကိုစဝင်ရခြင်းရည်ရွယ်ချက်ကို तू မသိဘူးဟုတ်ဟုတ်
ရည်ရကြကသူကဓမ္မနဲ့အာရမခွဲကြရဲရမယ်မေတ္တာတရားထားရမယ်ပြီးတော့ဒီတန်ခါရဲ့ဟွာကတန်ခါရဲ့အဓိကတာဝန်ကအဓိကအမှန်တရားဘက်ကလိုက်အဓိကတာအမှန်တရားဘက်ကလိုက်ရမယ်ပြင်ကြီးလားဖះဟောတဲ့ဟုတ်တယ်ဗုဒ္ဓဟောတဲ့ဓမ္မကိုပုထုဇဉ်တွေတည်အောင်လို့ तू ကလက်ရှင်ကမ်းပြီးတော့မှပြန်ပြီးတော့မှဟောပြပြီးတော့နိဗ္ဗာန်ရောက်ချောင်းတရားတွေလူတွေမကောင်းမြင်တဲ့လူတွေကိုကောင်းလာအောင်လို့ तू ကပြုပြင်ထိန်းသိမ်းပေးရမယ်ပုံကိုဟုတ်တယ်ဟမ်ဒီလိုမျိုးမကောင်းတဲ့ကောင်သွားမြောက်ပေးနေအဲ့ဒါကို तू ကသွားပြီးတော့မှဒီဟိုဟာဒေဝရက်ကိုဟိုဟာလှုပ်တဲ့ဆရာတင်တဲ့ဟိုဟာလိုပဲအစားတသက်လိုပဲပေါ့နော် तू ကလည်းတော်တော်ကြီးဟိုဒါမိုင်းလုံးကြီးနေလို့ပြောလို့ရတာပေါ့နော်မဆိုင်တဲ့လှုပ်တွေဟာမိန်ကုန်းနေပြောသေးတာဟိုဟာဒီလှုပ် तू ကစစ်ထွက်မိန်ကုန်းနေပြောမင်းတို့ဘာလို့ဖို့လဲငါတို့ပြင်းနေကောက်ွဲဖို့လိုပါလို့ဆက်မိန်ကိုဓမ္မပေါ်ပါလေတရားဟောဆိုဟောတာနော်ဘာလို့မလဲဟဲ့အဲ့တော့ကိုတောင်အရင်ဆုံးကောက်ွဲနိုင်အောင်လုပ်ပါအောင်ဟုတ်တယ်ကိုကွယ်နေတဲ့ပြည်သူလူထုကိုအရင်ကောက်ွဲနိုင်အောင်လုပ်ပါအောင်နိုင်ငံကြီးကောက်ွဲဖို့ဆိုတဲ့ဟာကြီးကိုခဏအကြီးမပြောနိုင်အောင်ပေါ့နော်ဆောင်းနာတကယ်ဟုတ်ကိုငတ်နေပြတ်နေတဲ့အဖွဲ့တွေကိုဟုတ်လားဒါသူတို့ထောက်ခံတဲ့သူတွေလေနော်ဘုံကြီးဆိုတာကညီလေးတော့ပြောရလို့ရှိရင်သူ့ရဲ့ဟွာရဆိုလို့ရှိရင်ဆိုးမရှိရင်တပိတ်ကိုကျင်းပြီးတော့ရေတောက်ရင်တော့ तू อ่ะไอ้จีนเนี่ยရေကိုတောက်ရင်တော့อาหารဖြစ်တယ်လို့ तू อ่ะဖះဟောတဲ့အထဲမှာပါခဲ့ပြီးသားလေအဲ့တော့ तू စားမဲ့ချွန်းနေမစားနဲ့လေပြေးလိုက်လေအဲ့ဒီဟွာတွေကို तू ကြတော့မှဟိုဝါဖြိုးပြီးတော့မှတရားဟိုဒီဟွာလှုပ်တဲ့ပုံစံနဲ့ကိုမတူဘူးပေါ့เนาะအဲအဲ့လိုမျိုးအဲ့လိုမျိုးဖြစ်နေတာပေါ့အဲ့တော့ तू เนี่ยဒီကိစ္စเนี่ยဘယ်လို့မှမအဆက်ဘူးပေါ့เนาะမအဆက်တဲ့ဟာဟိုကလည်းစစ်တက်ကလည်းအမှန်တကယ်တုံးလို့ရလို့ညီလေးတုံးတော့ဟုတ်တယ်ဟုတ်တယ်အသုံးချတာတုံးနေတာ तू ဒီတဲ့လုံလုံကျွကျစကားတွေဒီစက်ကောင်စီပေါ်မှာလုံလုံကျွကျစကားတွေ तू ထပ်ပြီးပြောကြည့် तू လည်းမကြောက်ဖမ်းလိမ့်မယ်ဖမ်းပါအော်လာမှာပဲအဲကြောင့်ဟိုငန်းချုပ်ပြီးရိုက်ခံဟုတ်တယ် तू ချက်ချင်းစစ်တပ်ကဖမ်းပြီးဆိုရင်ချက်ချင်းတိတ်ခါချတိတ်ခါချလူထွက်ခိုင်းပြီးတော့မှဟုတ်တယ်တခါလေးင်းတာလေင်းတာအော်တူလူ तू ပြန်ပြောရင်စစ်တပ်ကပို့တော့နာအောင်မယ်ဟုတ်တယ်အဲ तू လည်းတနေ့တစ်ချိန်ချိန်ကြရင်တော့ကြာတော့ဘူးတိတ်မကြာတော့ဘူးပေါက်ကလုံးလည်းပြင်းခံရတော့မယ်ပေါ့နော်အဲကြတော့ तू အနေနဲ့ကလည်းအခုလိုမျိုးဖြစ်အောင်ကသူလည်းမြောက်ပေးရတဲ့မှာပါတယ်လေဘုံကဟုတ်တယ်ညာဒီပြည်သူစစ်တွေကိုဗာပေးတယ်ညာပေးတယ်လက်နဲ့တွေတက်စီမြေဗာညာရောเนาะ तू မနိုင်တဲ့ဟာတွေကို तू ရှောက်လုပ်ခဲ့တာအခုကျတော့ तू ယူသူဘတ်တယ်ဗောနော်ထောက်ကဖွဲ့တွေက तू မြောက်ပေးလို့လုပ်ခဲ့ရင်လည်းအခုဒုက္ခရောက်တယ်သူ့ကိုပြောတဲ့ခါမှာ तू ကအပေါ်ပြန်နေပြောဘွားကောင်တွေကဘယ်ယူမဆိုင်ဘူးဘယ်ကူးဆိုင်မလဲသူစစ်သားတော်မှာ तू တိုင်ပတ်နေရဲ့ကိစ္စမှာဗောနော်သူတို့လိုမျိုးအတုံးချလို့ရလို့အတုံးချတဲ့ပြည်သူစစ်လိုကောင်မျိုးတွေက तू ကဘယ်ကူးဆိုင်မလဲဟိုမှာအဖွဲ့ကြီးတွေတော်မှာစိတ်ကောက်ပြီးလက်နဲ့ပြန်တောင်းနေပြီငါတို့ကအခုတိုက်ပင်ပြန်ပေးတော့ပါသူလဲတော်တော်ကိုဒစ်လက်နေပြီဗောနော်ဟိုနေ့က तू ပြောထားတဲ့ဗီဒီယိုဖိုင်တစ်ခုမှာဆိုလို့ရှိရင်ဘာပြောလဲဆိုတော့ तू တိုင်မှုကို तू မေးခွန်းထုတ်တာရယ်ဗောဒီလေးရင်လာပြီးတော့မှရိတ်ခါချမယ်ဆိုတဲ့ဟာဘယ်လိုလုပ်ပြီးတော့ PDF တွေကဘယ်လိုလုပ်ပြီးတီးွားလဲဗောနော်ဟုတ်တီးွားလဲဆိုတဲ့ဟာအဲ့တော့ပြည်သူကဘယ်ဘက်မှာပါလဲဆိုတာလေးရင်ငွေ့ရနေပြီးတော့လေးရင်ဆန်းနှိုးနေပြီးအတန်ကြပြီးတက်ပြီးဘယ်ဘက်ကိုဥတီသွားတယ်ဆိုတာကအကုန်လုံးတော်လိုင်းတက်ဖွဲ့တွေစီမှာချက်ချင်းတရင်ကရောက်နေတယ်ဗောနော်အဲ့လိုရောက်နေတာဖြစ်တယ်ပြည်သူကဘယ်ဘက်ကိုပါလဲဆိုတာတော့ဒါလူတော်မှရိုးရိုးလူမဟုတ်တန်ငါဖြစ်နေတဲ့အတွက်ခမရတေချာသာစဉ်းစားကြည့်တော့လို့ပြောချင်တာဗောနော်ပေါက်ကလုံးတိတ်ပိုင်လုံးကြည့်နေတော့နော်နားကားတော့ဟိပြောင်ပြောင်နဲ့နံပါတ်တုံးနဲ့တော့တွေ့တော့ပေါက်ဟောပေါက်တကယ်ပေါက်တော့မှာအဲကြောင့်နောက်တစ်ခုကဘုံကဒါဟိုပါဗောတင်းလာကြီးကျွန်တော်တင်းလာဒိုင်ဘက်ကတက်ဖွဲ့တွေကိုစိန်ခေါ်တာဗောနော်စိန်ခေါ်တယ်ဆိုတာတခြားကြောင့်မဟုတ်ဘူးသူတမငါငါတမငါငါဟိုနေရာပြင်းခံလဲရဒီနေရာပြင်းခံလဲရဆိုရယ်တမငါငါပြောရရင်ဖွဲ့စည်းပုံတော့အပြည့်မရှိတော့တဲ့ကောင်တွေပေါ့နော်ပြီးတော့ကျတော့အမြဲတမ်းစစ်ဦးကျိုးနေတဲ့ကောင်တွေအဲ့လိုကောင်မျိုးတွေကိုဒါတင်းနိုင်တိုင်းဘက်ကိုထိုးပြီးတော့သူကမြေမြရှင်းလင်းရေးတွေအဲပြီးတော့အဲ့ဘက်အချမ်းမှာသူချိန်မွေးရေးပုံစံမျိုးတွေလောက်ဘူးဆိုပြီးတော့ဒါသူကအဲ့တမငါငါကိုလွတ်မယ်ဆိုပြီးတော့တိရတာပေါ့နော်တိရတော့ကျတော့ဒါအဲ့ဘက်ကတော်လိုင်းတက်ဖွဲ့တွေကိုစော်ကားနေတယ်လို့ပဲဟုတ်ပါတိရဘာလို့လဲဆိုတော့အိုနာကျိုးကန်ဟိုနားမှာလည်းပြင်းခံဒီနားမှာလည်းပြင်းခံဆိုတဲ့ကောင်မျိုးတွေကိုလွတ်ပြီးတော့ထိန်းတဲ့ရတယ်ဆိုတော့အဆင်မျိုးလုံနေတာပေါ့နော်အဲကြတော့အဲ့ဘက်ကအပွက်တွေပြင်းအောင်ပေါ့နော်ပြီးရင်အိုနာကျိုးကန်ဆက်ပြီးတော့အိုနာကျိုးကန်အောင်လို့ပေါ့နော်နည်းနည်းလေးပြင်းပါပြင်းပါတမငါးငါးကညီလေးကသူကသူ့ရဲ့ဟိုကပြောရမယ်ဆိုလို့ရှင်2012မှာဟုတ်2012မှာသူက12ကနေ16ထိဒီဟိုကရင်နီခွင်ပေါ့နော်ဟုတ်ကရင်နီခွင်ကို၄နှစ်ဇက်တိုက်ဝင်လိုက်တယ်၄နှစ်ဇက်တိုက်ဝင်ပြီးတော့အဲ16မှာပဲဒီလေးလပဲလုံနေတဲ့ကာလာကြီးဟုတ်ဟိုဟာနောက်တန်းပြန်ဝင်ခိုင်းတယ်ပြန်ဝင်ခိုင်းပြီးတော့နှစ်ပတ်တိတိပဲ14ရက်ပဲနားရတယ်ဟုတ်ဘယ်လိုသွားလဲဆိုတော့လောက်ကိုင်းကိုလောက်ကိုင်းကိုသွားရတယ်အဲ့လောက်ကိုင်းမှာစကန်းနေပါတိုက်လာပါစီတို့ပါတို့ MNDA နဲ့တကယ်ဟုတ်ကိုပြင်းပြထန်ထန်ဟုတ်ကိုတမငါငါကဒီဟိုဟာတို့ပါတို့ဆိုရင်
ဒီကြက်ကငါငါတစ်နှစ်တော့ပါလို့ဆိုလို့ရှိရင်တရင်ကဒီလိုမျိုးသွားတဲ့စစ်ကြောင်းကြီးအပိုင်းပိုင်းနေပြတ်ပြီးတော့မှဟုတ်ဟိုကျူ MA7 တလဲနဲ့ခုနှစ်ယောက်ပြောလို့လိုက်ရှာတာတော့ပါလို့အဲဒီတော့ကိုကငါးငါးမှာ G3 နဲ့ရှိသေးတယ်အဲအဲ့လိုမျိုးတွေလိုက်ရှာတဲ့အဆင့်တွေကိုတော်တော်ကြီးပွဲပြက်ခဲ့တာပေါ့အဲ့ဒီကနေညီလေးကလောက်ကန်ရနေတခါအဲ18မှာ2018မှာဘယ်လွတ်လဲရခိုင်ကိုအဲ့လောက်ကန်နေပြန်ဆင်းလာတော့ကလောဖျက်တယ်သူတို့တက်တီရှိကိုဖျက်တယ်။ဒါပေမဲ့တက်သေးကိုမဝင်လဲရဘူး။အေးမဝင်လဲရဘူး။အဲ့ရှိရရင်နှိုင်းကြီးကတခါရဲသူတို့မိမတွေထွက်ပြီးလက်ပြနှုတ်ဆက်ပြီးတော့မှပဲတက်တာပြပြီးတော့ပဲဒိုးရတာဟိုးရခိုင်ကိုနော်ဟိုးအပေါ်ကနေရှမ်းမြောက်ကနေပြီးဟိုးအောက်ရခိုင်ကိုဆွဲချတာနော်။ရခိုင်ရောက်သွား။အဲ့ရနေရခိုင်မှာ18 19နေပြီးတော့မှ20 21 21လောက်ထိနေတူတယ်ဒီဟိုမှာရခိုင်မှာဟုတ်သူတို့တာဝန်ထမ်းဆောင်ရယ်တာဝန်ထမ်းဆောင်ပြီးတော့မှပြီးတော့တခါဘယ်ဟိုပို့လဲဆိုတော့လောက်ကိုင်းကိုတခါပြန်ပို့တယ်တခါတက်ပို့ဟုတ်လောက်ကိုင်းကိုတခါပြန်ပို့တယ်အဲ့လိုပဲလွန်ထိုးနေတာဟုတ်လောက်ကိုင်းပြန်ရောက်သွားတော့တက်မမှုဆိုလို့ရှိရင်ဘုံမှုကျုပ်ဇော်မျိုးဝင်းဆိုလို့ရှိရင်အခုတေတံချမှတ်ခံတဲ့အထက်မှာတော့ပါတယ်ဟိုလက်နဲ့ချတဲ့ဘုံမှုကျုပ်6ယောက်6ယောက်ထဲမှာပါတယ်ပေါ့နော်လောက်ကိုင်းဟုတ်အဲ့အဲ့ဒီကနေတခါဟိုဖိုးဖိုးညင်းညက်ကြည်နေတဲ့အချိန်မှာတက်မမှုတော့မှာပဲလက်နဲ့ချသွားတဲ့အချိန်မှာသူတို့ဘယ်ကိုပြန်ဆွဲထုတ်လဲဆိုတော့ဒီအောင်သေးရောက်တခါပြန်ဆွဲထုတ်တယ်အောင်သေးရောက်ဆွဲထုတ်လို့ဟိုကောင်နေစပိန်လေးနဲ့လမ်းမျိုးတောင်းလေးကျွတ်ကျွတ်လေးဟိုလှုပ်ပြီးတော့မှစပိန်လေးတစ်စီးနဲ့လာတဲ့နှစ်ယောက်ကအဲ့ဒါတက်မငါငါဒီကလောအင်းမြင့်တက်ကပေါ့ခမရောမခေဘူးနော်ဟိုကတက်တက်နဲ့အင်းကြီးနဲ့ခမရတက်တက်နှစ်ကပေါ့တက်တက်နှစ်ကနေအဲ့လိုမျိုးဟိုဖြစ်တာအဲ့ဒီကနေမှတခါအခုအောင်သေးရကဒီကကော်ဘရာနေပြီးတော့မှမွေးရစီစီပေါတော့အောင်ဒီရလည်းမခံနိုင်တော့အောင်ဒီရလည်းမွေးကိုင်းမခံနိုင်ဘူးမွေးမပြီးဘူးဒေါ်ဘီဒါဘီပဲကြီးတော့မွေးမပြီးမွေးပြီးတော့တခါနောက်ကိုပြန်ဆွဲထုတ်သွားပြီးတော့အောင်ဒီရကြီးပဲဟိုနောက်ကြောင်းပြန်လှည့်သွားတယ်လို့ဘာလို့လဲဆိုပြီးကမှအယောင်ပြပြီးတော့မှနောက်ဆုံးကျတော့ဒီတကယ်ကြီးကြီးမားမားတိုက်ပွဲမဖော်သေးတဲ့နေရာကိုဒီနေရာလေးကတော့ပျော့ပါတယ်ကွာမင်းတို့တတတတလေးတတတတလေးတွားလိုက်ပါဟိုကကျိဖို့စောင့်နေတာအချီးပြင်းခံလိမ့်မယ်မလာသေးလို့မလာသေးလို့မလာသေးလို့ဆိုရင်ဒီဘိတ်ကနေပြီးတော့ဒီကော့တောင်းဆိုတဲ့ဟာလမ်းကညတလမ်းနေပဲရှိရယ်ပိုပြီးသေဖို့ပြင်လားလမ်းမကြီးတလမ်းပဲရှိရယ်ဩဘေးရီယာဆိုလို့ရှိရင်စီယုံတော်နေနေပြီးလို့ရှိရင်မြစ်တွေချောင်းနေနေတနင်္လာရီပဲဆိုကန်ယုတန်းတိုင်းပဲဆိုတော့တည်ရတိုင်းပဲပြီးရင်နေမြေကန်တွေကလှေမမောင်းတဲ့ကောင်တကောင်မရှိဘူးအကုန်လှေမောင်းတဲ့ကျွမ်းကျင်တယ်အဲ့တော့အဲ့ဒီကိုသွားတဲ့ကောင်တွေကဟိုတောင်ပေါ်သားတွေချမ်းပြီးရချမ်းပြီးရကောင်တောင်ပေါ်မှာပလိုင်းလွယ်ပြီးတော့မှဟိုလှုပ်တဲ့ကောင်ဟိုမြေချောင်းအေးအိုင်နဲ့လှုပ်တာဘလို့အတွေးနဲ့လှုပ်လိုက်လဲတော့မသိဘူးပေါ့နော်အဲ့တော့မြေပုံမြေပြင်လည်းမကြွန့်ကျင်ဘူးမြေပုံကြည့်ပြီးတော့သွားရင်သွားတတ်မယ်ဒါပေမဲ့မြေပြင်ကိုမကြွန့်ကျင်မြေပြင်ကိုမကြွန့်ကျင်အဲ့တော့မြေပြင်ကြွန့်ကျင်တဲ့ဟိုမြေချောင်းအေးအိုင်နဲ့မှတကယ်လို့ကိုဆက်လေကိုနားနေဟိုထိုးလိုက်တာနဲ့ဟိုရောက်ရောက်ပြီဒီလိုထိုးလိုက်တာနဲ့ဒီရောက်ရောက်ပြီဆိုတော့ကြွန့်ကျင်နေတဲ့အဖွဲ့နေတွေ့ပြီဟာဒေတာကန် PDF တွေသူကအဲ့ဒီနေရာကိုစစ်ကြောင်းထိုးရဲဆိုတော့လုံးဝမရှိသေးဘူးနေမီကန်တက်နေပဲထိန်းထားသေးတာဟုတ်ထိန်းထားသေးတာဒါပထမဆုံးအကြိမ်ပေါ့နော်ပထမဆုံးအကြိမ်ထိုးတာထိုးတာထိုးတော့ဒီဟိုမှာပြီးခဲ့တဲ့ရပါရပိုင်းရဆိုလို့ရှိရင်ဒီဟိုမှာချောင်းမုံ၅ချောင်းမုံ၅ဆိုတော့ကိုလေညာမနိုင်ဟုတ်လေညာမနိုင်နဲ့ဘုံပြင်းကြားတဲ့ရွာပေါ့ဒီစီစီုံလှုပ်သားတွေနေတဲ့ရွာပေါ့ဟုတ်ဟုတ်အဲဒီချောင်းမုံ၅ဆိုတဲ့ရွာနားမှာခမရ99ရဲ့960ရဲ့အဖွဲတွေရဲ့ပြီးတော့ကျန်တဲ့ပူပေါင်းဖွဲ100လောက်လာတဲ့အချိန်မှာဒီကအော်တနေနိုင်ဘက်ကပြင်းလိုက်တာ30လောက်တော်တော်ကြီးကိုခံလိုက်ရတယ်ဗောနော်အဲ့ဒါပြီးတော့ဆန္ဒပြောတဲ့ဇာကားကိုဒီလမ်းကြောင်းတစ်ချောင်းတည်းပဲရှိရယ်ဘိတ်ကနေကောတော့တော်အဲ့ဒီလမ်းကြောင်းပုံမှာလုံးဝမသွားရတော့ဟုတ်လုံးဝမသွားရတော့ဒီကောင်တွေလှေတွေနဲ့သွားနေရတယ်ဟုတ်ဟုတ်လှေနဲ့သွားနေရတယ်ပြီးတော့ကျန်တဲ့အဲ့တနေနိုင်ဘက်ကအဖွဲ့နေလေကိုနဲ့လည်းတွေ့တယ်အဲဒီမှာသူတို့တချို့တဝက်လိုင်းနဲ့ဒီဟွာဒီဘာတွေနည်းနည်းဆွေးနွေးတဲ့အချိန်မှာသူတို့ရဲ့ပြောက်ွက်တွေဘလို့တွေရှိရညာတွေရှိရပြောပြီးအဲ့တော့ပြောပြီးသွားပြီအဲ့ဒါတွေကတော့အဲ့ဒါတွေရောပြောပြီးသွားပြီပေါ့နော်ဒါတော့ဒီညမှာထုတ်ဖော်ပြီးပြောလို့မရတဲ့ဟာတွေပေါ့အဲ့တော့အဲအဲ့တော့တောင်ပေါ်ကပလိုင်းလွယ်ပြီးတော့ဆင်းလာတဲ့ကောင်မြေထဲချောင်းထဲရောက်ရင်တော့ရေကူးဖို့ပြင်တာပြင်လေတဲ့ပဲပြုတ်ကြမလားဘလို့ကြမလဲဆိုတော့ဒါတော့စောင့်ကြည့်ရမှာပေါ့နော်စောင့်ကြည့်ရမှာပေါ့နော်အဓိကတော့ဘလို့ပဲဖြစ်ဖြစ်အဲ့နေရာကအဖွဲတွေကိုအထင်သေးလို့မရကြောင်းဝိုင်းပြီးတော့ပြကြပါလိမ့်မယ်ပေါ့နော်ပြီးတော့ကျတော့ဒီလိုမျိုးထိုးပါတယ်ဆိုတဲ့တမကလည်းတမငါငါလို့ဒါကနန်းတမလို့ဒါပြောနေရတာပေါ့နော်တကယ်တကယ်တမ်းကျတော့စီစီညံ့ညံ့ကြည့်အောင်ခြေခံထားရတယ်ဟိုနေရာခြေလိုက်ဒီနေရာခြေလိုက်ဟိုနေရာပြင်းလိုက်ဆိုတဲ့ပုံစံမျိုးနဲ့အများတန်းစစ်ဦးကျိုးပြစိတ်သက်တွေပြိုပြဲဖြစ်နေတဲ့တမတာလင်ဖြစ်ပါတယ်ပေါ့နော်ပြီးတော့အဲ့ဘက်ကအချင်းကြီးရဆိုရင်လည်းနေမြေကျွမ်းကျင်တဲ့တော်လိုင်းတပ်ဖွဲ့တွေကပဲစီးပြီးတော့ပြင်းပြင်းပြင်းပါလိမ့်မယ်ပေါ့နော်
တော့ဘုံကဘယ်လိုပဲဖြစ်ဖြစ်လိုင်းတပ်ဖွဲ့တွေဘက်ကလည်းရှိန်ဟုံပြင်းပြင်းနဲ့ပေါ့နော်ဒါစစ်တပ်ကအခုရက်ထဲမှာအချမ်းဘက်မင်းအောင်လိုင်ကနေရာစုံကိုသူကအကြောက်တရားတွေတွင်းလို့ရမယ်အထင်နဲ့ဘုံကျဲတိုက်ခိုက်တာမျိုးတွေတပ်ဖြတ်တာမျိုးတွေလုပ်တယ်ပေါ့နော်ဒါတွေကပဲကျွန်တော်တပ်ဖွဲ့တွေအတွက်တွန်းအားတွေဖြစ်လာနေမယ်အဲပြီးတော့ကျွန်တော်တော်လန်ပြည်သူအနေနဲ့လည်းပေါ့နော်ဟိုကိုလုံးနိုင်တဲ့ဟာကိုတက်နိုင်တဲ့အပိုင်းတွေကိုတက်နိုင်တဲ့လောက်လေးပေါ့နော်အဲငါတလောက်လေးပဲလုံနိုင်လို့ဟိုဟိုအားရော့တာမျိုးစိတ်ပြတ်တာမျိုးဖြစ်မှာဆိုလို့ပေါ့နော်တော်ခုနှစ်ရဆိုတာစာစုလေးတစ်ခုဖတ်မိရပါဘူးအဲ့ဒါအေးအေးကန်းချိန်ပါဗောနော်အဲကန်းချိန်မှာဒီသူတယောက်ကရှောက်သွားနေနေဒီအဲ့ကန်းချိန်တစ်ချောင်းမှာကျင်ငါးတွေတွေ့ကျင်ငါးတွေတွေ့ရရေရေလာတင်တာဗောနော်ကန်းစားမှာတောင်းတင်နေဟောအဲ့ကျင်ငါးတွေကိုကလေးလေးတယောက်ကသူကတည်ဝါလိုက်ပြန်လွတ်ပေးလိုက်အဲဒီဒီပင်လေတဲ့ကိုပြန်လွတ်ပေးလိုက်အပြင်ကျင်ငါးလေးပြန်လာတည်လိုက်ဗောနော်ဒီပိုင်းတန်းတန်းသူပြေးပြီးတော့နိုင်တော့ပြန်တည်ဝါလိုက်အဲ့လိုမျိုးသွားလွတ်ပေးလိုက်လုံနေအောင်ဖိုးရသူအများကြီးပဲကျင်ငါးတွေကသူခေါက်ခါကလုံနေတယ်သူပင်ပန်းနေရောကြည့်ပြီးတော့မေးတော့မင်းမပင်ပန်းဘူးလားဗောနော်ဘာလို့အဲ့လိုလုံနေရလဲဆိုတက်ရှင်စီခြင်းလို့ဒီငားလေးတွေဒီလိုမျိုးတောင်ပေါ်မှာတင်နေတဲ့ဟာကိုတက်ရှင်စီခြင်းလို့သူဒီလိုမျိုးလုတ်ပေးနေရဗောနော်အဲ့တော့မပင်ပန်းဘူးလားဆိုဟာပင်ပန်းတာဗောနော်ဟာအဲ့ဆိုဘာလို့လုံနေရလဲဗောနော်ဒါတွေကမင်းတယောက်တည်းလုံလို့ရမယ်လို့ထင်လို့လားဗောနော်ကျွန်တော်တယောက်သေးတော့ဒီအကုံလုံးကိုပြန်ပြီးတော့လွတ်ပေးနိုင်မို့ဆိုတာမလွယ်ဘူးဆိုတာသူလည်းသိတယ်မဖြစ်နိုင်ဘူးဆိုတာလည်းသိတယ်ဗောနော်ဒါပေမဲ့လည်းကျွန်တော်လွတ်ပေးလိုက်လို့တက်ရှင်သွားတဲ့သူတွေဘလောက်ပဲရှိရှိပေါ့เนาะဒါသူလှုပ်ပေးနိုင်တယ်ဆိုတဲ့စိတ်နဲ့သူကျင့်နေရမှာပဲပေါ့เนาะအဲ့လိုပုံစံမျိုးနဲ့သူတက်နေတဲ့လောက်လှုပ်ပေးနေတယ်ဆိုတဲ့ပုံစံမျိုးလေးပေါ့เนาะအဓိကတော့ဟိုကျွန်တော်တို့မလှုပ်လို့လဲဒါရပါတယ်ပေါ့เนาะအဲဒါပေမဲ့လှုပ်နေတဲ့သူအကုန်လုံးကလည်းဒီရွယ်ချက်တွေနဲ့ပဲလှုပ်နေကြတာပဲပေါ့เนาะအဓိကတော့တယောက်တည်းတက်နိုင်တဲ့ဟာကိုငါဘလောက်ထိတက်နိုင်လဲငါဘလောက်ထိလှုပ်နိုင်မလဲငါလှုပ်နိုင်တဲ့လောက်ငါလှုပ်မယ်ဆိုတဲ့စိတ်မျိုးတွေနဲ့ပါဝင်နေကြတာဖြစ်တဲ့အတွက်ဒီဒေါ်လာကြီးကလည်းဒီဒီခီးရောက်လာပေါ့เนาะအဲကြတော့ဟိုအများကြီးရှိလို့ငါမလှုပ်နိုင်တော့ဘူးဆိုပြီးတော့စိတ်ပြတ်နေမဲ့အစားအဲ့အများကြီးတွေကမှငါနိုင်တဲ့လောက်လေဝင်ပြီးတော့တောင်းဝင်ထပ်ဆောင်မယ်ဆိုတဲ့စိတ်မျိုးနဲ့လှုပ်ပေးကြရင်တော့ဒီဒေါ်လာကြီးကမြန်မြန်အောင်တာပေါ့လေနော်အဓိကတော့အခုဆိုရင်ဒါစစ်တပ်ကသူလည်းကြမ်းလို့ရတော့ကြမ်းနေတယ်ကျွန်တော်တို့တပ်ဖွဲ့တွေကလည်းပြန်ပြင်းလို့ရတော့ပြင်းနေပြီပေါ့နော်အဲ့ပြီးတော့သူအဲ့လိုလှုပ်လိုက်လို့ငြိမ်သွားတဲ့ဟာမျိုးကျွန်တော်တို့ဒေါ်လာကြီးတပ်ဖွဲ့တွေဘက်မှာမရှိဘူးစိတ်ဓာတ်ကျသွားတာမျိုးမရှိဘူးဒေါ်လာပြည်သူကအဆပေါ့နော်လုံးဝဘုံဘုံကပြောလို့မျိုးဆိုညီကြံရရအစ်စ်ကပြန်စားမယ်အဲ့အဲ့လိုမျိုးစိတ်တွေနဲ့ပေါင်းဝင်နေကြဖြစ်တဲ့အတွက်ကျောပို့ပြီးတော့ပဲအောင်မြင်စရာပဲရှိတယ်ပေါ့နော်။ဒါကြောင့်မလို့ဒါကြောင့်ဒါပြည်သူ့အမှန်အစီအစဉ်မှာလည်းခုလိုမျိုးဒါခွန်အားဖြစ်စရာအကြောင်းအရာမျိုးတွေပေါ့နော်။ပြီးရင်တော်လိုင်းရဲကတိရတဲ့သတင်းတွေအတွင်းတွေကပြီးရတဲ့အချက်လက်တွေပေါ်မူတည်ပြီးတော့ကျွန်တော်တို့အကောင်းဆုံးပုံစံမျိုးနဲ့တင်ဆက်ပေးနေတာဖြစ်ပါတယ်ပေါ့နော်။အဲကြောင့်မလို့ရှေ့ဆက်ပြီးတော့လည်းကျွန်တော်တို့ဒီ channel ကနေပြီးတော့ဗားတွေဆက်ပြီးတော့ပြောဦးမလဲဆိုတာလည်းနားဆင်ပေးကြပါအောင်ပါ။အားလုံးပဲကျေးဇူးတင်ပါတယ်။